Hi, Chiara BB Family မိသားစုတွေအားလုံးပဲမင်္ဂလာနက်နက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ Okay ဒီနေ့အောက်တိုဘာလ4ရက်နေ့ရဲ့မနက်ခင်းသတင်းတူးလေးတွေကိုကျွန်တော်တင်ပြပေးပါရမယ်เนาะ Okay ဒီမနက်ခင်းမှာတော့ကျွန်တော်တင်ပြပေးချင်တဲ့သတင်းကောင်းတွေကတော့เนาะတိတဲ့တိုင်းဒီပေါက်ပြီးတော့မြန်မာပြည်ပြန်သွားမယ်ဆိုရင်တော့မြန်မာပြည်မှာတနက်တိုင်းကိုမင်းအောင်နိုင်ရစောင့်နေတယ်အဲ့တော့ကိုဒီပေါက်တယ်ဆိုတော့ဒီကာလမှာတိုးတိုးတိတ်ကြီးကြီးလေးလေးနဲ့စူတောင်းခါကြပါလမ်းမှာကျွန်တော်တို့တောင်းနေပြိုနေတာဒူးထုတ်ပြီးတော့မှတက်တန်းလာခဲ့တယ်ပြိုနေတာအလုံးမတွေ့တာခုနှစ်ခုရှိတာအာကိုရမဲ့နေကြတယ်เนาะကျမကြီးတရားအက်ဆီဒန့်တစ်ခုခုဖြစ်လာမယ်ဘာမှအာကိုလို့မရဘူးဖြစ်နိုင်လို့ရှိရင်ကျမကြီးပကံတွေကိုအထောက်ထားဘတ်တွေဖွင့်မယ်ဘတ်တွေထောက်ထားရေးလိုက်ခါကြပါဒီမှာပြီးခဲ့တဲ့၄ရက်ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းတင်းဆုံးခဲ့တဲ့စုံစုအလောင်း30ကျော်ကိုပကဖရဲဘော်တွေကကောက်ယူပြီးညင်မြောက်ပြီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒါပြည်သူလည်းပြင်းတယ်ကိုယ့်ဘွဲကိုလည်းပြင်းတယ်ပေါ့နော်တော်တော်လေးကိုဘယ်ဥပမာဖြစ်နေရပါတော့ဟိုပြီးရင်အောက်ကတိုက်နေတဲ့ကောင်တွေလည်းတနာဖို့ကောင်းတယ်ပေါ့နော်တော်လိုင်းတက်ဖွဲ့တွေပြင်းတာလည်းခံရတယ်လေတက်ကပြန်ပြင်းတာလည်းခံရတယ်ပေါ့နော်ပြောကြတာလေးကိုဘာလို့လုတ်ပြရမလဲငါသားလေးတော့ဘယ်လိုဆက်နေရမလဲဆိုတာတွေကိုအများကတွေးနေမိတယ်ဒီလုပ်ငန်းကိုပြန်သားဆက်လုပ်နိုင်အောင်ချက်မှတ်ရုပ်ကူးအစားအသောက်ကိုမမစားအသာတွေဝယ်အမြင်ပြောနေမိတယ်ကျွန်တော်လမ်းလျှောက်နိုင်နေတဲ့အတွက်လမ်းမလျှောက်နိုင်တော့တဲ့လူတွေအတွက်ကျွန်တော်ရှိတဲ့ကျူတာကျွန်တော်မှာဘာတွေပဲမရှိနေဘူးကျွန်တော်လမ်းလျှောက်နိုင်တယ်ကျွန်တော်စဉ်းစားနိုင်တယ်ကျွန်တော်ပြောနိုင်တယ်ကျွန်တော်ပြောနိုင်တယ်ကျွန်တော်လုံနိုင်တဲ့နေရာတွေကနေကျွန်တော်အကောင်းဆုံးရှေ့ဆက်သွားပေးရတယ်သူတို့ရဲ့မျက်လုံးတွေကကျွန်တော်ပြောအားပေးတယ်ကျွန်တော်အများကြီးအားဖြစ်စေတယ်ဟုတ်ကဲ့ကျွန်တော်တို့ပထမဦးဆုံးအနေနဲ့ပေါ့နော်ဒီလိုင်းတူရှင်တဲ့နေမသွားခင်မှာနေရာမှာစစ်ကောင်စီကတူလူတူဘုံကျဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗိုလ်ကြီးထက်မြတ်တို့ပြောထားတဲ့စကားဝိုင်းလေးရန်ကောင်းပါเนาะတစ်ချက်တော့သွားကြည့်အောင်เนาะလင်းကဘာကြောင့်ဘုံကျဲတာလဲပေါ့เนาะဒီလိုမျိုးဟာတွေကအခုမှပြောလားဘယ်တော့ကဘယ်လိုမျိုးပေါ့ဘယ်နှချိန်လောက်ဖြစ်ခဲ့ပြီလဲဆိုတာပြပြထားတဲ့ဒီဆွေးနွေးချက်လေးပေါ့တစ်ချက်နားထောင်ကြည့်အောင်เนาะမနေတက်ကနေပြီးတော့အချင်းချင်းတမလိုက်တာပေါ့ဆိုင်လူလီတက်ကျန်းတယ်เนาะဆိုင်လူလီတက်ကျန်းတယ်ချင်းချင်းတမလိုက်အခုမှပေါ့ဘုံချိန်မှလဲဒါဟိုဘယ်လိုပြောမလဲမီဥပလာကဲကြည့်ရရောရှင်ရောရမှာပြတ်ပေါ့နော်အချင်းချင်းဟိုတေချောင်းနေပြီးတော့မှားပြီးဘုံကျဲတာလေဟုတ်ရင်တော့ဘုန်းကြီးရတယ်ဒီအာမီနဲ့ကျွန်တော်တို့လေတက်နေရအဲ့လိုမျိုးခုနလိုဒီမြေပုံညွှန်းနေမှားကြဟုတ်ဟုတ်မြေပုံညွှန်းမှားတာပေါ့ဒီဟိုလေတက်ကတော့ခုနလေ US Air Force မြေပုံတုံးပြီးတော့လက်လောင်နေပဲဟိုကဖြစ်တယ်မြေပုံကျတော့ခုနလိုမပညာပညာဆိုပြီးတော့မှားမှားပြီးတော့ဘုံကျဲတာပေါ့ပြင်းတာပေါ့ဟုတ်သူမန္တလေးတိုင်းမတရားမှာဆိုတာရောက်90ကျော်အင်းဒါမှားပြီးတော့ကဲ90ကျော်နော်ဘုံကျဲတယ်ကျဲထုတ်လိုက်ပါနော်လေတက်ကအခုတော်တော်ကိုဟိုထိတ်ဆုံးပြင်းနေလို့ပြောတာပေါ့နော်ဒါပြည်သူကိုလည်းပြင်းတယ်ကိုယ့်ဘွဲကိုလည်းပြင်းတယ်ပေါ့နော်တော်တော်လေးကိုဘယ်ဥပမာဖြစ်နေရပါတော့ဟိုပြီးရင်အောက်ကတိုက်နေတဲ့ကောင်တွေလည်းတနာဖို့ကောင်းတယ်ပေါ့နော်တော်လိုင်းတက်ဖွဲ့တွေပြင်းတာလည်းခံရတယ်လေတက်ကပြန်ပြင်းတာလည်းခံရတယ်ပေါ့နော်ပြောကြတော့အဲ့ဥစ္စာမှာသူတို့ဘက်ကလော်ဘီတွေကပြောတာရှိဆိုတော့ဒါလဲဆိုတော့အဲ့ဒါကပေါ့နော်ဒါတမင်ကိုကျဲခိုင်းလို့ကျဲခိုင်းတာအောက်ကအဖွဲ့ကတမင်ကိုဘုတ်ကိုကျဲခိုင်းတာဟာဟုတ်လိုက်လားပေါ့ဘာဖြစ်လို့လဲဒါအဲ့လိုတော်လိုင်းတက်ဖွဲ့တွေနဲ့အရန်လုံထွေးသွားတဲ့ခါကျတော့လုံးဝဒီနေရာကိုမပါဖို့အတွက်ကိုသူတို့အသက်တွေပါစွန့်ပြီးတော့အဲအဲ့နေရာကိုတမင်ကျဲခိုင်းလိုက်တာလုံးဝဂုံယူစရာဖြစ်အောင်သူကပြောသေးတာကျွန်တော်တခါမှအဲ့လိုကြောက်တခါမှအဲ့လိုမျိုးကတော့ဘုံတော့ယူမှမဟုတ်ထွက်ပြေးမယ့်ကောင်ကြီးပါပဲစီတန်းကောင်အဲ့ဒါပြောတာအဲ့ဒါကိုရှာကြံပြီးတော့အဲ့ဘုံမဆိုတဲ့ကောင်ကြီးကရှာကြံပြီးလုပ်သေးတယ်ဒါပေမဲ့အဲ့တဲ့င်းကိုမြင်ရတဲ့ခါပေါ့နော်အဲ့တော့ဟိုကျွန်တော်တို့တော်လန်ပြည်သူတွေကအားရဝမ်းသာနေပေါ့နော်အားခွေးချင်းချင်းကြိုက်တာငါတို့ကလက်ခုပ်တီးုံပဲပေါ့နော်ပြီးတော့ဒီအဲ့ပြည်သူရဲ့မန့်နဲ့ကိုမန့်နဲ့အကုန်လုံးကြည့်လိုက်မယ်ဆိုရင်ဒီကောင်တွေကိုလုံးဝအရန်အမြင်ကက်နေကြအဲ့ထဲမှာမှပေါ့နော်သူတို့အချင်းချင်းအမြင်ကက်တာကြီးလည်းပါတယ်အမင်းတို့ကောင်တွေကဒါပေါ့နော်ဒီလေတက်ကကောင်တွေကဘလို့တွေလုံနေရလဲပေါ့နော်အောက်ကစစ်သည်တွေအကုန်လုံးအသက်တင်နေပေါ့အဘာညာအမင်းတို့ဒီလိုမျိုးပြီးစွလဲလှုပ်လိုက်တာနဲ့အောက်ကအဖွဲ့တွေအကုန်လုံးကသွားရောဘာညာအဲ့လိုလေတက်ကိုသူကအောက်ကအာမီရအဖွဲ့တွေကပေါ့နော်ခြေလင်းအဖွဲ့တွေကမကြည့်တော့မကြည့်ဘူးမကြည့်ဘဲနဲ့ဆဲဆိုနေတာပေါ့နော်အဲ့တော့မင်းတို့အချင်းချင်းတော့အဲ့လောက်ဆောင်းမြင်ကန့်နေရင်ငါတို့ဒီသူကမင်းတို့ဘလောက်တောင်မှမုန်းလိုက်မလဲဆိုတော့ဒါစဉ်းစားနေတာပေါ့နော်ဒီတော့တဲနေတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီဥစ္စာကကျွန်တော်တို့အတွက်အတက်ဆရာပဲဆရာရဲ့အတက်ဆရာများများကျဲပေးပါပေါ့နော်ခုနလိုများများဆွန့်လွတ်ပေးကြပါနော်ကိုယ့်အသက်ကိုယ်တော်မှာပဓာနာမထားဘဲနဲ့များများဆွန့်လွတ်ပေးကြပါပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့ကျဲလိုက်တဲ့ဟာကျွန်တော်တော်လိုင်းတက်ဖွဲ့တွေကိုမထိပဲနဲ့သူတို့ကြည့်ပဲထိနေတာဖြစ်တဲ့အတွက်တော့ကတော့ဂျင်းနဲ့တယ်ဝမ်းတာတယ်ပီတိပြားတယ်ပေါ့နော်အဲ့ဒါဟိုဘိုးကြီးရယ်ချီဟိုတိုက်ပွဲတွေဟိုအရင်တော့တိုက်ပွဲတွေရှိတယ်အမေရတိုက်ရင်မှုတွေပါလေဆိုတော့ဟာမင်းတို့လေချောင်းပြစ်ကူလာမှာတော့ငါတို့ကကြောက်တယ်ဘာလို့ကြောက်လဲဆိုတော့ဒါတော့မှဟိုကိုလူကိုပဲပြန်ကျဲနေတဲ့ဟိုဒီချောင်းကြက်ကူမလာပါစေနဲ့တောင်ဆူတောင်းနေရတဲ့
ဖြစ်မျိုးတွေဟုတ်တယ်ကျွန်တော်မထွက်ခင်ကစီယောစီဒီယမ်လောက်ခင်ရတယ်အဲ့မြောက်ပိုင်းကအဲတိုက်ပွဲတစ်ခုမှာအဲ့လိုမျိုးမှားကျဲသေးတယ်မှားကျဲလုံးဝအဲ့ဟိုစစ်ဆေးရုံမှာဆိုအပုံလိုက်အာဒီလားဖျားပွဲကြီးကြနေစူးညံ့တာဒဏ်ရာတွေရပြောလေဟိုစူးကျဲပြောခွဲကန်းနေကထွက်လာတဲ့ကောင်ကလည်းကြောင်တော်တော်နေဖြစ်ပြောင်းလာဟိုလုံးဝအာပြန်ချမယ်ဘာဖြစ်တယ်ညာဖြစ်တယ်ပြန်ချမယ်တော့ခြေောက်တွေလက်တွေပါမလာတော့အဲ့လိုမျိုးကြောင်ကဏ္ဍနေဖြစ်ပြီးတော့လုံးဝဆေးရုံကြီးတစ်ခုလုံးကိုအပြည့်ဖြစ်သွားတဲ့အထီကိုဒါလီတက်ကလက်စွမ်းပြဘူးလေဟိုနောက်တစ်ခုကဟိုသူတို့ဒီခဏခဏဒီကာကွယ်ရေးဦးစီးချုပ်လေးမောင်မောင်ကျော်လက်ထက်တော်တယ်အဲ့လိုပဲဟိုမှားမှားပြီးဘုံကျဲတာပေါ့နောက်ပိုင်းမှာခုနမြေပြင်ကနေပြီးတော့ဒါလေချောင်းဟိုပါပေါ့ဘယ်လိုပြောမလဲအကဲကြီးပေါ့အကဲကြီးကနေပြောတာအကဲကြီးကပြောရတာမှဒါခုနစက်တွေပါရနေပြောတာတော့မှခုနလိုမိမိလူနော်မိမိလူနော်ဆိုပြီးတော့ပြောပိုက်တော့အောက်ကနေပြောမိမိလူနော်မိမိလူနော်ဆိုပြီးတော့ဒါမှမှကျဲလို့ပေါ့နော်အဲ့လိုမျိုးဒီလိုဖြစ်စင်နေအများကြီးပေါ့နော်ကြုံခဲ့ရတာပေါ့မိမိလူနော်လို့ပြောတဲ့အချိန်မှာစက်လေးကလုံးဝအတန်ပြတ်သွားမှာနော်အဲ့ဒီကျဲလိုက်ပြီးရောကဲဒါတော့စီဒီယမ်ဘူကြီးထက်မြက်တွေစကားဝိုင်းလေးဖြစ်ပါနော်အဲ့တော့စစ်ကောင်စီကတူတူဘုံကျဲတာအခုမှမဟုတ်ဘူးနော်ဟိုရှိပွေးတင်ကြတယ်သူတို့ရှိပြီးသားပါနော်အဲ့တော့ဒါတွေအညွှန်းနဲ့လောက်တာလားပေါ့နော်ဒါမှမဟုတ်လေဒီလေပိုက်လို့ရပဲဖျဲသေးသေးလားပေါ့နော်ဘာပြောပြောအချင်းချင်းကျဲလိုက်တော့လဲကောင်းတာပေါ့နော်ပြီးသူကတော့တတ်တာတော့ပေါ့ Okay ကျွန်တော်နောက်ထပ်ပါနော်ဒီကျွန်တော်လိုရင်းတူရှင်သတင်းငါးပုဒ်ကိုကျွန်တော်ပြပေးချင်ပါတယ်နော်သတင်းကောင်းလေးတွေပါပါတယ်နော် Okay ပထမဆုံးသတင်းတစ်ပုဒ်အနေနဲ့သတင်းတာရီမြို့နယ်တွင်စစ်တပ်စစ်ကြောင်းနှစ်ကြိမ်မိုင်းဆွဲတိုက်ခိုက်မှုစစ်သား9ဦးမျိုးစာဖြစ်သွားတယ်ဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်ကမောရီလောင်တမန်အနီးတွင်ဖြစ်ပွားခဲ့သောတိုက်ပွဲတွင်တေဆုံးသွားသောစစ်သားအလောင်း12လောင်းကိုစစ်တပ်ကလာရောက်ကောက်ကူခြင်းမရှိဘဲလေကွင်းထဲတွင်စွန့်ပစ်ထားလိုက်ပါတယ်ဆိုတဲ့သတင်းမှဖြစ်ပါတယ်နော်အဲတော့စစ်ကောင်စီကသူ့လူတွေသူလာပြီးတော့မသေးနိုင်တော့ဘူးပေါ့နော်လေကွင်းထဲမှာပဲဒီတိုင်းစွန့်ပစ်ထားတာတွေ့ရပါတယ်နော်နောက်တဲ့သတင်းတစ်ပုဒ်ကတော့ဖာပွန်ခရိုင်တွင်စက်တင်ဘာလအတွင်းတိုက်ပွဲပေါင်း144ကြိမ်ဖြစ်ပွားခဲ့ပြီးတိုက်ရင်မှုတဦးတက်ခွဲမှုနှုတ်အပါဝင်စစ်သား48ဦးမီးဩဇာဖြစ်သွားတယ်ဆိုတဲ့သတင်းမှဖြစ်ပါတယ်နော်အဲ့တော့အဲ့ဒီနေရာမှာဘယ်သူတွေဦးဆောင်ပြီးတိုက်လဲဆိုတော့ KNLA အမှတ်5တပ်မဟာနဲ့အတူပူးပေါင်းတပ်ဖွဲ့ဝင်များကတိုက်ခိုက်ခဲ့တာဖြစ်ပါတယ်နော်လေးစားဖို့ကောင်းပါတယ်နောက်တဲ့သတင်းတစ်ပုဒ်ကတော့ရန်ကုန်မြို့ရှိစေးရုံစိုက်ကားကိန်းနဲ့တရားစခန်းမှာမကြမ်းအတင်းအကျပ်တကောင်စင်းကောက်ခံနေတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့သူတို့ကတော့တကောင်စင်းနဲ့ပတ်သက်ပြီးတော့ရတယ်လို့လုပ်နေတွေ့ရပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ကြာဘလူးစစ်ကြောင်းပြုတ်ခပြုတ်လူနီတိုက်ခတ်ခံရသည့်ဘုဒ္ဓလင်ကိုတဲ့ရှုံးမင်းမင်းရဲ့စစ်ကောင်စီကြံစီတွေဆိုသတင်းမျိုးဖြစ်ပါတယ်เนาะအဲ့တော့ဘုဒ္ဓလင်မှာအားလုံးသိတဲ့အတိုင်းပဲသူတို့စစ်ကြောင်းတရားပါတဲ့ဟာပေါ့เนาะစစ်သားတွေတော်တော်များသူတို့အသေးပြောက်တွေများသွားတယ်ပေါ့เนาะအဖမ်းဆီးတွေများသွားတယ်ပေါ့เนาะ9ယောက်လားမသိဘဲလွတ်တယ်ကြားတယ်ပေါ့เนาะအဲ့တော့သူတို့ကရှုံးတဲ့အနေနဲ့ပြန်ပြီးတော့ရှုံးမင်းမင်းအိမ်ထဲမှာစစ်ကြောင်းထိုးဖို့ပြန်ပြီးပြင်ဆင်နေတဲ့အခြေအနေမျိုးဖြစ်ပါတယ်เนาะကဲနောက်ထပ်သတင်းတစ်ပုဒ်ကတော့ပေါ့เนาะကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ကိုစီကထိုင်းနိုင်ငံမှာဘတ်6တန်းထိပောက်တဲ့လူကိုသွားကူညီတာဖြစ်ပါတယ်နော်ဝမ်သာစရာကောင်းတယ်ဘယ်လိုမျိုးကူညီလဲတစ်ချက်တော့ကြည့်အောင်နော်ကိုရီလဲပေါ့နော်ထိပောက်ခဲ့တယ်ဆိုရင်ဘယ်လိုမျိုးလောက်အောင်လဲဆိုသိသွားအောင်ပေါ့နော်ဒီမှာပြည်သားတွေဖြီးဖြီးပါပြီးပောက်လို့ရှိရင်ဟိုစိတ်မလောက်ထားကြပါနဲ့နောက်ပြီးတော့ဒီကိုထိပောက်တာနဲ့သူများတွေကိုလိုက်မပြောနဲ့ကိုယ့်အကူဒီလက်မှတ်ကိုဒီရှာတိန်းတာတိုင်မင်ပြင့်ပြင့်ပြီးတိုင်ပြီးကိုယ့်အကူလှုပ်လို့ရတယ်ဆိုလဲကိုယ့်အကူတိုးတိုးတိတ်တိတ်လှုပ်ကြဒီကာလမှာတော်တော်ခဲချင်းနေကြနော်ပြီးတဲ့အချိန်ထိပောက်ပြီးတော့မြန်မာပြည်ပြောင်းသွားမယ်ဆိုရင်တော့မြန်မာပြည်မှာဓနတိုက်ကိုမရောက်နိုင်အောင်စောင့်နေရအဲ့တော့ကိုထိပောက်တယ်ဆိုတော့ဒီကာလမှာတိုးတိုးတိတ်တိတ်ကြီးကြီးလေးလေးနဲ့စီကောင်းထားကြပါအခုဒီနေ့ကျွန်တော်လိုက်ကူညီပေးတဲ့တယောက်ကတော့ဘတ်6တန်းစီပေါက်တာသူက2ရွက်ကိုကင်လိုက်သေးတယ်တရွက်ကိုထမင်းဖို့မရှိလို့ဆိုပြီးတော့ပြန်ပြီးတော့ထက်ချပြစ်ခဲ့ပြီးတော့တရွက်ပဲယူလာတယ်အဲ့ဒါဘတ်6တန်းပေါက်နော်စိတ်ပါဖို့တကယ်ကောင်းပါတယ်အဲ့တော့ဟိုကျွန်တော်တို့လည်းအခုလိုက်ကူညီပေးပါလေသူ့ကိုအစွမ်းကုန်ပါနော်ဘာဖြစ်လို့ဆိုတော့တချို့ကြတော့ကြောက်လန့်ပြီးတော့အဲ့ဒီဒီမှာနာမည်ရေးတာလို့ဘာဖြစ်ဒီပေါက်မဲ့ဆိုမြန်မာပြည်သားထုတ်မဲ့ဆိုရင်ဘာတွေလိုအပ်တယ်ဆိုတော့ကျွန်တော်ဝပ်ပါမစ်ထဲမှာတထေးနာမည်ရှိတယ်အဲ့ဒီတထေးကနေထောက်ခံတာလိုတယ်အဲ့တော့တချို့တိတ်တထေးကြတော့တပည့်ပေါက်လို့ရှိတယ်ကြည့်ကြအောင်လောက်တာတွေရှိတယ်မတော်လို့ကိုကဒီအောင်မှတ်မောင်မတင်ထားပြန်ရင်လေဆိုကိုဒီဒီလက်မှတ်လူ့ွားလို့ရှိရင်ဘာမှလုပ်လို့မရဘူးကဲနော်ဒီမှာထီပေါက်သူများအကူအညီလိုအပ်ပါကားတယ်ဒီမှာဖုန်းနံပါတ်ရေးထားရနော်ကိုစီအဲ့တော့ထီပေါက်မဲ့ဆိုဖြစ်နိုင်ရင်တော့ကိုမြန်မာပြည်သားအချင်းချင်းအရင်တိုင်ပင်ပါတိုင်ပင်ပြီးတော့ဘယ်လိုလုပ်လို့ရတယ်ဟောဒီမှာထီပေါက်တဲ့လူကအထောက်အထားပြည့်စုံရှိမှအထောက်အထားပြည့်စုံတာမှတထေးနဲ့လက်ရှိလုပ်နေတဲ့ဘောပါမင်းကနာမည်နဲ့ကိုလက်ရှိလုပ်နေတဲ့တထေးနဲ့ကိုက်ညီတာဒါတွေအများကြီးလိုအပ်တယ်နော်ဒါကြောင့်မို့လို့ထီပေါက်ရဲ့နံပါတ်1ကိုကကိုလုံနိုင်ကိုကကိုလုံတိုးတိတ်တိတ်လုံနံပါတ်2ကိုကကိုမလုံနိုင်ဘူးဆိုရင်ကုညီဆောင်ရပေးတယ်ကျွန်တော်တက်ဆိုင်ရကျွန်တော်မြန်မာပြည်သားအဖွဲ့အစည်းတွေရှိတယ်ဥဆောင်ပေးတဲ့လူတွေဟုတ်တယ်မလားကျွန်တော်တို့လာပြောရရတယ်ဘလူးဖြစ်ဖြစ်အဲ့လိုမျိုးဥလုံပေးနိုင်တဲ့လူတွေကိုတိုးတိတ်တိတ်ဆက်ွယ်လာပါဆက်ွယ်လာပြီးတော့ကိုထီငွေကိုရအောင်ထုတ်ပြီးတော့ကိုတက်ဆိုင်ရကိုလုံခင်နေအောင်လုပ်လို့ရတယ်ဘာဖြစ်လို့ဆိုတော့အခုဒီကာလမှာဖြစ်နိုင်ရင်တော့ထီပေါက်တာလူမတိတွေပေါင်းဆောင်မယ်ငကိုကာလခိုင်းမှထီပေါက်လို့မြန်မာပြည်ပြန်မယ်ဟဲ့ဆိုရင်ဘာမှပြဿနာမရှိဘူးဒီကာလကျတော့မြန်မာငွေလဲရင်လဲ
ဈေးရှုံးဝမယ်နောက်တစ်ခုကထီပေါက်ပြီးမြန်မာပြည်ပြန်သွားတယ်ဆိုတော့ချိန်နေတယ်နောက်တကောင်စင်းမကောက်ခင်ခမရအိမ်ကိုရောက်လာတယ်နော်ကဲဒီနေ့ကတော့ဒါအခြားလူတွေရဲ့အတွေ့အကြုံရအောင်ကျွန်တော်ထီပေါက်ရှိပေါက်တဲ့လူတွေကကားထဲမှာဒီမှာကားထဲမှာထိုင်နေကြတယ်ကျွန်တော်မျက်နှာတွေမပြတော့ဘာလို့ဆိုတော့သူတို့ဒုံဒုံကြီးရှိတယ်သူတို့အိမ်ပြန်လို့ရှိရင်လည်းတကယ်မင်းအောင်နိုင်ဓမြတိုင်မှာစိုးတယ်အဲ့ဒါကြောင့်မို့လို့ညနာတွေမပြတော့ဘူးမြမာပြည်အလဲပိုင်းကပေါက်တာအဲ့လောက်ပဲကျွန်တော်ပြောမှာကဲမြမာပြည်လည်းပဲနော်လာခြင်းနဲ့တရားကြီးကဲနောက်ထပ်မြမာပြည်သားတွေလှတိုင်းပေါက်ပါသေးလို့ဟုတ်ပဲကဲဒါပေါက်တယ်ဒီတော့ဝမ်းနာတော့ပြန်မြမာပြည်မှာပြန်ဖို့လားမပြန်သေးဘူးလားနိုင်ငံရလေဖြစ်လို့ပြန်လည်းမဖြစ်အဲအဲ့ပေါ့နော်ဒီလိုကြည့်လို့ကမှာဟုတ်ပဲဟုတ်ပဲဒါထီကလှတိုင်းထိုးတာကိုလှတိုင်းနည်းနည်းထိုးပါတယ်အလားလိုက်ထိုးတယ်ဒီလမှာဘယ်နှဆောင်ထိုးရလဲ2000ထိုးမှဟာအောက်သာဟိုအစားစိတ်ကြောင်မှဆိုပြီးမင်းရဲ့ကင်မီအတွေ့ချပြီးမှအစီဒီတွေ့ကိုယူရဲဒီစားစိတ်လေးကလာပြီးဒုက္ခပြေးသွားတာကွာနော်ငါမှတ်ထားတော့နောက်ဆိုရင်စားစိတ်တွေပါရင်တိတ်မမှန်ကြာထိုးရထိုးဒါပေမဲ့အများကြီးတော့မထိုးရနော်2000တော့ပေါ့နောက်ဘက်တွေကိုထိုးမလားပေါက်ကနန်းတွေ့ကျွန်တော်လည်းနည်းနည်းပြောအောင်နော်ကျွန်တော်နောက်ဘက်လာထုတ်ကြည့်လို့တော့ကဲမာဗီသားများအားလုံးနော်ဒီအကိုလိုပဲလာစင်လာတိုင်းကျွန်တော်တို့ဒီရုံးမှာလာပြီးတော့ထုတ်နိုင်ကြပါစေကျွန်တော်တို့နိုင်ငံသားတွေထိပေါက်နိုင်ကြပါစေဆုတောင်းပေးပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ထိပေါက်တဲ့ဘတ်6တန်းထိပေါက်တဲ့သူကိုကူညီပေးနေတာဖြစ်ပါတယ်เนาะအဲ့တော့ကိုစီကတကယ်တော့သူကနေမကောင်းဘူးเนาะအဲဟိုဆေးရုံတက်ရတဲ့အခြေအနေဖြစ်သွားတယ်เนาะဆေးရုံတက်တဲ့အခါမှာလည်းသူကဒီသူ့ရဲ့လှုပ်ဆောင်မှုတွေကမပြတ်သွားဘူးเนาะအဲ့တော့သူဆေးရုံတက်တဲ့အခြေအနေကိုလည်းကျွန်တော်ခဏလောက်ကြည့်ကြည့်အောင်เนาะကြော်ပါတယ်ကန်ချင်ဒီပါတယ်ဆက်လက်ရွက်ပါတယ်ပြီးလို့ရှင်ဒါတော့ဒါထိုင်းနိုင်ငံဆေးရုံပါဘောနော်ဝတ်တာနဲ့ဟိုနဲ့ဒါဟင်းယူဟင်းယူတောင်ပါဒါတော့အချို့ပဲပါဒါတို့ကဆေးရုံကြီးတဲ့ဓမင်းပုံစံပေါ့နော်ဒါတနည်းပုံစံတူရမတူရတော့မတူသေးဘူးဒါကျွန်တော်ပထမဆုံးအချိန်စစားဘူးလားပဲဒါเนาะဆေးရုံရောက်နေပါတယ်ဆေးရုံရောက်တာတကယ်မဟုတ်ပါဘူးကျွန်တော် I'm your Arne ပြီးတော့ဒီဖုန်းနေကြည့်ပါများတယ်ညဖက်ဆိုရင်ဒီအဲ့ချိန်နောက်ကြတယ်ပေါ့ဆန္ဒရီတစ်ချက်တည်းနှစ်ချက်တည်းပုံမှန်ကျွန်တော်အဲ့ချိန်ရ3နာရီ4နာရီအခါကျ5နာရီ6နာရီဖြစ်သွားအချိန်ဖြစ်တယ်အဓိကတော့အဲ့ချိန်နောက်ကြတယ်ဖုန်းကြည့်များတဲ့အတွက်ဒါတော့မှစာရင်းတွေ Messenger စာပြန်တဲ့ဟာကိုကျွန်တော်ကလေးနဲ့ကျွန်တော်နှစ်ယောက်ပြန်ရတာတယောက်သေးတော့မဟုတ်ဖုန်းအကောင့်တစ်ခုကိုနှစ်ယောက်ခွေးပြန်ရတာအဲ့တော့အခုစေးုံရောက်လာတယ်ဒါပေမဲ့ကျွန်တော်ပကံလုပ်ထားတယ်ပကံက6လကို1000ပေါ့နော်900ကျော်ကြတယ်1000ကြတဲ့အတွက်ဟိုကုန်ကြမှုတော့ကြီးမားမရှိဘူးအဓိကကျွန်တော်ဒီစေုံတက်တဲ့အချိန်မှာပြောချင်တာကကျွန်တော်တို့နိုင်ငံသားတွေအခုချိန်ဆိုအာကိုရမဲ့နေကြတယ်နော်ကျန်းမာရေးရအက်ဆီဒန့်တစ်ခုဖြစ်လာမယ်ဘာမှအာကိုလို့မရဘူးဖြစ်နိုင်လို့ရှိရင်ကျန်းမာရေးပကံတွေကိုအထောက်ထားအခုဘတ်တွေဖွင့်မယ်ဘတ်တွေအထောက်ထားတွေရိုက်ထားကြပါထောက်ထားပြည်စုံရိုက်ထားကူရလို့ရှိရင်တို့နိုင်ငံကသတ်မှတ်ထားတဲ့ကျန်းမာရေးပကံတွေကိုလုံနိုင်တဲ့အောင်လုပ်ထားပါနော်ဘာဖြစ်လို့လဲကျန်းမာရေးဆိုတော့လူတိုင်းပြောလို့မရဘူးဖြစ်လာမှဟိုလူကဲပါဒီလူကဲပါကျွန်တော်တို့ဘယ်သူမှအခုကြီးတောင်းလို့မရဘူးလက်ရှိကျွန်တော်တို့နိုင်ငံသားတွေဘဝကိုဖြစ်ကိုခံမယ်နော်ကျွန်တော်တို့ဆိုရတာဘလောက်ပဲအခုကျွန်တော်ဒလူဖြစ်တာဒီကြောကိုစည်းပွားရေးအတွက်ကိုလုပ်လို့ဖြစ်တာမဟုတ်ဘူးနိုင်ငံအတွက်လုပ်လို့ဖြစ်တာဒါပေမဲ့ကိုဖြစ်ကိုခံမယ်ရှင်းရှင်းလေးပဲဟုတ်တယ်မလားမင်းလုပ်နိုင်ရင်လုပ်အဲ့တော့ဒီကိုစည်းပွားရေးကိုလုပ်ရင်းနဲ့လေကိုဖြစ်ကိုခံဖြစ်လာလို့ရှိရင်ကိုအနောက်မှာနော်အခု PSG network လို့ဟာမျိုးရက်ပါထားတယ်အခုလိုဟာမျိုးကျမ်းမာရေးပကံလို့ဟာမျိုးရှိထားမယ်ဆိုရင်ဒါတကယ်တကယ်ဖြစ်လာတယ်အတက်ရှူပေါက်ရတယ်အားကိုးရရတယ်ဒါကြောင့်မလို့တို့နိုင်ငံမှာပကံအဓိကပါပဲတို့လူမျိုးတွေကအစပကံတွေလုပ်ကြတယ်နော်ဒါကြောင့်မလို့ဟိုထောက်ထားကိုပြည်ဆောင်သွားလုပ်မယ်တထေးနောက်တစ်ခုရှိတာကအခုဒီနေ့ကျွန်တော်တို့အဖွဲ့ရတယောက်နော်လမ်းမှာစစ်ခံကြည့်တယ်အဲ့ဒါကတထေးမှာသူ့ဘုတ်ကပါမင်းမှာပါတဲ့တထေးနာမည်နဲ့သူလောက်တဲ့ဟာနဲ့လွဲနေအဓိကတထေးငှားလောက်တဲ့အရာတွေအဲ့တော့အဲ့လိုဟာမျိုးတွေဆိုရင်တထေးအများဆုံးပြောင်းလာမှာဟိုခုဘက်ကဖြစ်ကမဲ့အရာအလုံးကိုတိတိကျကျဖြစ်အောင်လှုပ်ထားပေးပါဝက်ပါမင်းမှာတထေးတစ်မျိုးဟိုပါတာကနောက်ကိုအပြင်မှာရောက်နေတာတထေးတစ်မျိုးကောင်ကဘာမဲ့တော်ရဲချင်းမှာတထေးကိုငှားတော်ထားတဲ့ဟာတွေဒါမျိုးတွေဖြစ်လို့ရှိရင်တို့တွေနော်ဟိုစစ်ဆေးလို့ရှိရင်ဒါတို့ပြောပိုင်ခွင့်ရှိတယ်ဖမ်းပိုင်ခွင့်ရှိတယ်ဒါတွေကိုလည်းတိဖို့လိုအပ်တယ်အဲ့တော့ကိုဘက်ကလည်းဝက်ပါမစ်တွေမှာပါတဲ့တထေးနဲ့လက်ရှိကိုလုံနေတဲ့အလုံးနဲ့ကွက်တိကြအောင်လုပ်ထားမယ်ပြီးလို့ရှိရင်ပကံနေဆောင်ထားမယ်နော်၄၅၆လမှာပတ်စံတထောင်တော့မနှမျောနဲ့ကျွန်တော်တို့ဒီအချိန်ခါမှာဘာမှအားကိုးရမဲ့နေတာမဟုတ်ဘူးအဲ့တော့ဒီဖြစ်လာလို့ရှိရင်တခါတည်းကိုမှပကံရှိလို့ရှိရင်ဘလူးမှအားကိုးစရာမလိုမျက်နှာမငယ်ရအောင်နော်အဲ့တော့အထောက်ထားတွေပြည့်စုံအောင်လုပ်မယ်ပကံတွေကိုလှုပ်ထားမယ်ဆိုလို့ရှိရင်ကျွန်တော်တိုင်းပြည်နိုင်ငံသားတွေအတွက်ဒီထိုင်းနိုင်ငံမှာရောက်တဲ့ကာလမှာမျက်နှာငယ်စရာမလိုဘူးကိုလို့ကိုလို့ကြည့်ရလို့မတခုဖြစ်လာလို့ရှိရင်လည်းကိုအားကိုးရရှိတာပေါ့နော်ဒါလေးကိုပဲပြောချင်တာပါအားလုံးကျေးဇူးတင်ပါတယ်ဒီအပတ်ဟုတ်ပြီကျွန်တော်တို့ကြည့်ရမှာကတော့ကျွန်တော်တို့ဒီကရင်နီပြည်ထဲမှာစစ်ရှောင်းတွေကိုဆွန်းဆန်းတမန်ကူညီနေတဲ့ဘဝီနေမျိုးစင်ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့သူရဲ့သွားတဲ့လမ်းခီးတွေရဲ့သူဘယ်လိုမျိုးတွေလှူဒန်းနေလဲဆိုတဲ့ဟာတွေကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်နောက်တော့ကြည့်လာအောင်နော်အခုသွားမယ်နှလုံးတိတိလုံးဝမျောပါပြီးတော့ပျောက်ဆုံးသွားခဲ့တယ်
နေရာဖြစ်တယ်မိသားစုဝင်များစွာအခုနေရာမဲ့အဒီဒုက္ခရောက်နေတဲ့နေရာလည်းဖြစ်တယ်အဲ့တော့တို့တို့လိုအပ်တဲ့စံတွေနဲ့မုဂါတဲတွေနဲ့ဒီခါတွေပေါ့ကလေးတွေအသက်ကဘာနဲ့ကလေးတွေဘောပဲလူတွေအသက်ကဘာနဲ့မှအစားထုတ်လို့မရပါဘူး။အဲကျွန်တော်ကေဇေခီထွက်လာတာဖြစ်ပါတယ်။ဘိုးတဲထန်လို့ရည်ကြီးနှစ်မြုပ်ခဲ့တဲ့တောင်ပေါ်ကမြို့ဟိုလေးပေါ့မြို့ငယ်လေးတစ်ခုပေါ့ဗျာ။မြို့ငယ်လေးတစ်ခုကအိမ်မိသားစုပေါင်း20ခန့်အိမ်ခြေပေါင်း20ခန့်မျောပါသွားတာရှိတယ်။အဲ့ဒီတို့တို့တက်ရေးပေါ်ကေဇေခီကူညီနေကျွန်တော်ပြည်သူ့ကိုစားလာဖို့တာဖြစ်တယ်။ဘာလို့ဆက်တည်းရအရန်ခက်ခဲတယ်။နောက်မှကျွန်တော်တို့တောင်နေပြိုနေတာတူးထုတ်ပြီးတော့မှဖြတ်တန်းလာခဲ့တယ်။ပြိုနေတာအလုံးပေါင်းတွေ့တာခုနှစ်ခုရှိသွားပြီ။တောင်နေပြိုကျနေတာပေါ့အန်တဲ့ချောက်ပါ။အဲ့တော့ကျွန်တော်တို့ပြည်သူ့ဖက်တော်သားတွေပြည်သူ့နဲ့တခီးသွားတယ်ဒေသလိုအပ်ချက်တွေဆက်တော့ကျွန်တော်တို့ပြည်သူတွေနဲ့အတူပေါ့ဒေသကာကွယ်ရေးကောင်းဆောင်နဲ့အတူပူးပေါင်းပြီးတော့လိုက်ပါအကူအညီဖြည့်ရှင်းနေတယ်။ဘက်ကလည်းတော်လိုင်းအတွက်သုံးသက်တိုက်ပွဲနိုင်နှွှဲနိုင်ဖို့ပြည်သူ့ကူထောက်ခံမှုနဲ့စီယုံညီညွတ်တဲ့စီရေးစုဖွဲ့မှုတွေအထိကျွန်တော်တို့ချိတ်ဆက်ထိတွေ့သွားมาဖြစ်ပါလေ။ဟုတ်တယ်ဗျာ။ကျေးဇူးတင်တာကောင်းလို့ရပါ့မယ်။အားထုတ်ပြီးအပြင်ဘောဘောကွေ့။ဒီပြန်ပြေးရတယ်။နေရော။အထုတ်ဘယ်နေရာလဲဒီသားစု။ဒီကနေလေး။ဆိုင်ရပြီလား။ချီကုန်သွားပြီရော။ဟုတ်။ဝင်းနေ။ဟိုတယောက်ပဲကျန်တော့လေ။ကျန်တာဆိုင်ကိုကြာ။ဟိုကျော်ဝေးပါလား။ကဲဒါတော့ဘွေးနေမျိုးစဉ်ရင်အဲ့လိုဖြစ်ပါနော်။ဘွေးနေမျိုးစဉ်ကတော့ဒီသူဗတ်ပြောင်းစီမံကိန်းနဲ့ပြင်းနေပတ်သက်တဲ့ကိစ္စတွေလောက်ဆောင်နေတယ်လို့ပေါ့နော်အခုလိုမျိုးပြည်သူလူထုကိုဆက်ဆက်တမှာကူညီလာလဲတွေ့နေရပါနော်အဲဒီတော့ကျွန်တော်ရဲ့ channel ထဲမှာရှိတဲ့သူတွေလည်းဘိုးကြီးနေမျိုးစဉ်ကူညီပေါ့နော်ကူညီဖို့ကျွန်တော်တိုက်တွန်းခြင်းပါဘာလို့လဲဆိုတော့ဒီလိုမျိုးမြေပြင်မှာဓာတ်ရိုက်လှုပ်ပြီးတော့ပေါ့နော်ဒီလိုမျိုးတော့ဗီဒီယိုတွေကအဆက်မပြတ်တင်ပြီးမှတေးချာချာလေးလှုပ်ပေးနေတာအာတော်တော်ဒီထောက်ဖို့တွေပါဆိုရင်တော့ဒီလောလောဆယ်ပေါ့နော်ဘိုးကြီးနေမျိုးစဉ်ကတော့ဒီမြေပြင်ထိလှုပ်နေတာကိုကျွန်တော်ကွက်ကွက်ကွင်းကွင်းတွေ့နေတာဖြစ်ပါနော်အဲဒီတော့အလုံးပဲဘိုးကြီးနေမျိုးစဉ်ကိုလှူခြင်းနေဆိုရင်တော့သူ့ရဲ့ page မှာသွားပြီးမှလှူလို့ရပါနော်ပြီးခဲ့တဲ့တိုက်ပွဲတွေအတွင်းမှာဒီတေဆုံးသွားတယ်ပေါ့နော်စစ်ကောင်စီရဲ့ရုပ်အလောင်း30လောက်ကို PDF တွေကဘယ်လိုမျိုးတချို့ပေးရတယ်ဆိုတဲ့အကြောင်းတွေတခြားအကြောင်းတွေပြထားတဲ့သတင်းလေးတစ်ချက်နောက်ထပ်ကြည့်အောင်နော်ဒီမှာပြီးခဲ့တဲ့၄ရက်ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းတေဆုံးခဲ့တဲ့အစိုးစုအလောင်း30ကျော်ကိုပကဖရဲဘော်တွေကကောက်ယူပြီးမြေမြောက်ပေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒေသချင်းစာနာဆိုပြီးနော်စတင်မာလာ30ရက်ကဗုဒ္ဓလင်မြို့နယ်စီပါရွာအနီးမှာစစ်အုပ်စုနဲ့တော်လှန်ရေးတပ်တွေတိုက်ပွဲဖြစ်ပွားပြီးစောစုက33ဦးတေးပြီးဘိုးကြီး2ဦးအပါ43ဦးကိုအရှင်ဖမ်းမိခဲ့တယ်လို့လက်နက်ခဲယမ်းတွေတင်စီရမိခဲ့ပါတယ်တော်လရင်တပ်တွေချိန်မုံလိုက်တဲ့အဲ့ဒီစစ်ကြောင်းထဲမှာဘိုးမူးကြော်တင်ခမရ106ဦးဆောင်တဲ့ချင်းမြန်တရင်ခမရ106 309 16ချေလင်တရင်ခလာရ119အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခတိုင်းလက်အောက်ခံပူပေါင်းအင်အား85ဦးပါပါတယ်ကြားတိုင်းပေါ့နော်အဲ့တော့စစ်ခွေးတွေကတော့သူတို့ပြန်ပြီးတော့နော်တိမ်မဲ့အစီအစဉ်တော့မရှိဘူးနော်တိမ်မဲ့ထားခဲ့တာခွေးဆဆကြီးဆဆပါနော် PDF တွေကပြန်ပြီးတော့မြေမြုပ်ပေးရတဲ့အခြေအနေဖြစ်ပါတယ်နော်လူသားချင်းစာနာဆိုတာဖြင့်ကဲကျွန်တော်နောက်ဆုံးကြည့်ရမယ်ကဲကျွန်တော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမယ်ဗီဒီယိုလေးရတော့နော်ပြည်သူကာကွယ်တပ်ဖွဲ့တွေကဒီတိုက်ပွဲတွေရဲ့အောင်မြင်မှုတွေရရှိတဲ့အခါမှာပြည်သူတွေကရန်နဲ့ဝန်တာတာဖြစ်ပါတယ်နော်ဒါပေမဲ့လည်းတိုက်ပွဲတိုင်းတိုက်ပွဲတိုင်းမှာဒီအနိုင်ရရှိကြဆိုတဲ့နောက်ကွယ်မှာလည်းပေးဆက်ခြင်းတွေရှိတယ်ဆိုတာကိုကျွန်တော်တို့သိထားမှာဖြစ်ပါတယ်နော်အဲ့တော့ဒီတိုက်ပွဲတွေနောက်မှာဒီ PDF လူငယ်တွေရဲ့ဘလိုမျိုးပေးဆက်ခြင်းတွေရှိနေလဲဆိုတဲ့ဗီဒီယိုဖိုင်တိုလေးကိုကျွန်တော်အတူတူတွားပြီးကြည့်လိုက်အောင်နော်။ငါဘောရာလက်သွားတာကိုထိုင်ငိုနေဝဲတက်နိုင်တဲ့ငါကောရှက်လို့အတူနဲ့ short ပြဖို့ကြိုးစားတာညာတိုင်းညာတိုင်းပဲ။28ရက်ရွယ်ဗလာဟာသခိုင်းတိုင်းရွှေမင်ခရိုင်တက်ရင်တက်ကာဝေးရေးတက်မှအဖွဲ့ဝင်တူဖြစ်ပါလေ။ရောဗလာဟာအာနာသိမ့်ပြီးစမှလှုပ်လက်ဆအလုပ်တွေကိုရက်ထားပြီးတော့ဒေါက်တာဒေတာဆန်းဦးဆောင်တဲ့မန္တလေးလူလူသပိတ်တိုက်ပွဲတွေမှာစတင်ပါဝင်ခဲ့ပါတယ်သူရဲ့အသက်24နှစ်မှာစစ်တပ်အာဏာသိမ်းမှုနဲ့ကြုံလိုက်ရချင်းသူငယ်ငယ်ကတည်းကဖြစ်ချင်ခဲ့တဲ့အင်ဂျင်နီယာတယောက်ဘဝကိုဆွန့်လွတ်ပြီးလက်နက်ကင်တော်လိုင်းရေးမှာပါဝင်နေသူတူဖြစ်ပါတယ်သူရဲ့ငြိမ်းချမ်းစွာစစ်တပ်လက်လက်ဆန္ဒပြမှုအဖက်ကရန်လူစစ်ကောင်စီကအကြမ်းဖက်ဖြိုခွင်းမှုတွေလုပ်လာတယ်ပေါ့နော်နေပြည်တော်မှာဆိုရင်ဒါကျွန်တော်တို့မြို့တော်လိုင်းရဲ့ပထမဆုံးကြိုလင်းခဲ့ရတဲ့ညတက်တက်ခံပေါ့နော်ဆန္ဒပြတပိတ်ချိုခွင့်ရနေပြီးတော့ကြည်နဲ့အသက်တရားလုခဲ့ဖြစ်ရဲ့ဒီဖြစ်ရကကျွန်တော်တို့လက်နက်ကန်ပို့ရပို့ပြီးတော့တွားပေးလာတဲ့လေကရှိ
အဲ့ဒီဆန္ဒပြလုပ်ငန်းစဉ်တွေမှာပဲအများကြီးကျွလွန်ခဲ့ရတဲ့အသက်တွေအများကြီးရှိခဲ့တယ်ပေါ့နော်အဲ့ဒါတွေကကျွန်တော်တို့အဖက်ကရန်သူကလက်နက်နဲ့တိုက်ခတ်လာတဲ့အချိန်မှာကျွန်တော်တို့လည်းလက်နက်ကင်တဲ့ပြီဆိုတော့ဆုံးဖြတ်ချက်ကိုရဲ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 ပြက်ပြက်တတချောက်ပြရတော့ခီးရီတွန်းရီအများကြီးပြီးခဲ့ရေဘလာလက်နက်ကင်လမ်းတွေကိုရွေးချယ်မယ်လို့ဆုံးဖြတ်ပြီးတဲ့နောက်မှာတော့တိုင်းရင်သားလက်နက်ကင်ဖွဲ့များတန်းတင်နန်းဆင်းဖို့တွားရောက်ခဲ့ပါတော့တယ်လက်နက်ကင်လမ်းတွေကိုရွေးချယ်ခဲ့တဲ့ရဲဘော်တွေဟာစိတ်ဓာတ်ခိုင်မာဖို့ဒီလိုညနာမှုမှန်မှန်ကန်ကန်နဲ့ရှစ်ဆက်လျှောက်လမ်းမှုလိုတယ်လို့ရဲဘော်ဗလာကပြောတော်ပါသေးတယ်အနောက်ကိုတော်လိုက်လုတ်ပြီးဆိုကြတဲ့အခက်ခဲပေါင်းများစွာနဲ့ကျွန်တော်တို့ကြုံရမှာအဓိကကတော့အသက်တွေဘဝတွေပေါ့နော်ဒါကြီးကျွန်တော်တို့ပြည့်စက်ထားတယ်အသက်တွေဘဝတွေတောင်ပြည့်စက်ထားပြီးမှတော့ကျန်တာဘာမှအရေးမကြီးတော့ဘူးလို့ကျွန်တော်တို့တွေးထားရတယ်ပေါ့နော်အာနာရှင်ကိုတွန်းလိုက်ရင်2023ခုနှစ်ရဲ့ဒီစံမိုင်းမှာကိုလက်အင်္ဂါကြီးပြီးဆက်ရတဲ့အခြေအနေဖြစ်ပေါ်လာပါတော့တယ်ပထမဖေဖော်ဝါရီလမှာဖြစ်ခဲ့တဲ့လိုက်ပွဲဆိုရင်ဒါကျွန်တော်ရဲ့ဘယ်ဘက်မျက်လုံးပေါ့နော်ဘယ်ဘက်မျက်လုံးအောက်မှာကျွန်တော်ပုံစံမှန်ခဲ့တယ်ပေါ့နော်ဒီဟာဖြစ်တဲ့အခြေအညအခြေပေါ့နော်ဖြစ်တဲ့အခြေမှာပဲကျွန်တော်ကဒီအခိုက်တက်နေမှာကိုဘာဖြစ်လို့ဖြစ်မှန်းမသိတဲ့အနေထားကိုတည်ပြီးလို့တော့အယူဆခဲ့တဲ့အခြေပေါ်နော်ညဆိုတော့ဘာမှမမြင်အောင်ဒဏ်ရာအတိတ်နဲ့ကိုလည်းမမြင်အောင်ကို့ညနာပေါ်မှာတွေးလင်းလင်းကနေတာပဲကျွန်တော်သိရတယ်အတညာလုံးဟိုစိတ်ကုပဲပေါ့နော်စိတ်ကုပြီးတော့မနဲ့မှာပဲကိုဒဏ်ရာချင်းမျိုးဟိုကကိုသိအောင်ညပြောမှညပြောမှကျွန်တော်သိရတယ်အနေထားရှိတယ်အဲ့တော့နောက်တစ်ချက်ဒီ February ပြီးရတော့မှာ April မှာနောက်တစ်ချက်ဒီလိုက်တိုင်းရရတယ်အဲ့ဒါကတော့မော်ရရာချီကလေးလမ်းပေါ်ကတဝါတိုင်းကုန်းစခန်းမှာစခန်းနဲ့တိုက်ပွဲလုပ်ကြရင်လည်းကျွန်တော်ညာဘက်လက်ပေါ့နော်ညာဘက်လက်လက်ကောက်ကနေပြီးတော့ပြက်ထွက်သွားတယ်ပေါ့နော်ဆက်လိုက်ရတာမဟုတ်ဘဲနဲ့ပြက်ထွက်သွားတယ်အဲ့ဒါကတော့ကျွန်တော်ဒါဒုတိယချင်းချိခိုက်ပြီပေါ့နော်အဲ့ဒီကနေပြီးတော့ကျွန်တော်ညာဘက်လက်လက်ကောက်ကနေပြီးတော့ဆုံးရှုံးလိုက်ရတယ်ခိုက်တယ်ဖြစ်တယ်ရောဘလာရဲ့ဖြစ်စဉ်နဲ့ပတ်သက်လို့မိဘတွေရဲ့ခံစားချက်ကတော့တော်လန်ရေးကာလကြမှာဒီလိုဖြစ်သွားတယ်ဆိုတော့စိတ်ချတော့မကောင်းဘူးပေါ့သို့တော့ဒီကိစ္စတွေလုံတဲ့လုံနေတဲ့အချိန်မှာဒီထက်မကပိဆက်နိုင်စရာတွေအများကြီးရှိတယ်ကျွန်တော်တို့ကသူ့ကိုအားလုံးဘယ်လိုပြောမလဲသူ့အတွက်ကျွန်တော်တို့ကအဆုတ်ထီအောင်တွေးထားပြီးသားမှလို့ကျွန်တော်တို့ခံနိုင်ရှိကြပါတယ်ဒါလေးကိုဘာလို့လုတ်ပြရမလဲငါသားလေးတော့ဘယ်လိုဆက်နေရမလဲဆိုတာတွေကိုအမေကတွေ့နေမိတယ်ဒီလုပ်ငန်းကိုပြတ်ဆက်လုပ်နိုင်အောင်ချမှတ်ရုပ်ခွင့်အစားအသောက်ကိုမမဆာအသာတွေဝယ်အမြင်ပြောနေမိတယ်လူကဒီလုပ်ငန်းကိုဆက်လုပ်ရအောင်မမေတို့နိုင်အောင်လုပ်ရအောင်မအဆောတော့ကြတော့ဒါချမှတ်ရုပ်ခွင့်ဆိုင်ရဲမဘလာဟာတော်လန်ရေးကာလာတွန်းလက်တစ်ဖက်အေးဆက်ခဲ့ရပြီမဲ့တော်လန်ရေးအပေါ်မှာတော့အဘောရာအမြင်ပြောင်းလဲမသွားပါဘူးကျွန်တော်လမ်းလျှောက်နိုင်နေတဲ့အတွက်လမ်းမလျှောက်နိုင်တော့တဲ့လူတွေအတွက်ကျွန်တော်ရှိတဲ့ကြိုးစားရမယ်ကျွန်တော်မှဘာတွေပဲမရှိနေဘူးကျွန်တော်လမ်းလျှောက်နိုင်တယ်ကျွန်တော်စဉ်းစားနိုင်တယ်ကျွန်တော်ပြောနိုင်တယ်ကျွန်တော်ပြောနိုင်တယ်ကျွန်တော်လုံနိုင်တဲ့နေရာတွေကနေကျွန်တော်အကောင်းဆုံးရှေ့ဆက်သွားပေးရတယ်သူတို့ရဲ့မျက်လုံးတွေကကျွန်တော်ပြောအားပေးတယ်ကျွန်တော်အများကြီးအားဖြစ်စေတယ်ကျွန်တော်ကြည့်ခဲ့ရတော့ဒီဒေါ်လာရေးထဲမှာစွန့်လို့အနစ်နာခံသွားခံနေရတယ်ပေါ့နော်ပြီးကြရေဘော်တယောက်ရဲ့ခစားချက်လေးပဲဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီအောင်မြင်မှုတသေးလေးတွေကြီးကြီးမားမားတွေရှိရှိမယ်တသေးလေးတွေရှိရှိမယ်ပေါ့နော်ဘယ်လိုပဲအောင်မြင်မှုပဲဖြစ်ဖြစ်ပေါ့နော်နောက်မှာပြည့်စုံမှုတွေလည်းရှိတယ်ဆိုတာကိုတပါးလည်းကျွန်တော်သိထားဖို့လိုပါတယ်เนาะအဲ့တော့ကျွန်တော်တို့အောင်မြင်မှုတသေးပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်ကျွန်တော်တို့ပြည်သူတို့ကလည်းပေါ့နော်ချီးမြှောက်ဂုဏ်ယူတတ်ဖို့ကျွန်တော်လိုအပ်ပါတယ်เนาะအဲ့တော့ဒီတို့ရဲ့ဒီ PDF ရဲဘော်တွေကဆိုရင်ဖြင့်တို့ဟာအစားအသောက်တွေအားဖြင့်လက်လက်တွေအားဖြင့်သူတို့စစ်တိုက်နေတာမဟုတ်ပါဘူးเนาะပြည်သူလူထုရဲ့အားနဲ့စစ်တိုက်တယ်ဆိုတာသိကြပါရဲ့เนาะအဲ့တော့ပြည်သူလူထုကချီးကျူးတယ်ချီးမြှောက်တယ်ဆိုရင်တို့တို့မှလည်းအားရှိတာဖြစ်ပါရဲ့เนาะအဲ့တော့ဒီဗီဒီယိုကြည့်ပြီးတော့ဗောနော်အားလုံးလည်းသဘောပေါက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်တို့ဘာပြောဒီတော်လိုင်းကြီးကပြင်ပြပြီးဖို့လိုပါရဲ့เนาะမပြီးဖို့ဆိုရင်တော့အခုလိုမျိုးပေးဆက်နှစ်နာခံတဲ့လူငယ်တွေမြောက်များစွာထပ်ပြီးတော့ပေါ်နေဦးမယ်ဆိုတာကျွန်တော်တို့သိရမှာဖြစ်ပါရဲ့เนาะโอเคမနေ့ပိုင်းတစ်ဖက်ဗီဒီယိုလေးကဒီလောက်ပါမယ်เนาะစာစုပ်ကြည့်ပေးသူရောက်စတဲ့အချိန်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လည်ကြာမှာနောက်တဲ့သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတွေ့ကြမှာเนาะ